ဲ့ပေါ့ဒီနေ့ဟိုဟင်္ဒရာမြို့နယ်ကိုခရီးစဉ်ထွက်ရတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပေါ့ခံစားမှုလေးနဲ့ဟိုပြည်သူတွေကိုပြောချင်းနဲ့အကြောင်းအရာလေးကိုပြောပြပေးပါအောင်ခင်ဗျာပွင့်လင်းတဲ့လူအဖွဲ့အစည်းဖြစ်ဖို့အတွက်ကျွန်တော်ပထမဆုံးကြိုးစားမှုပါ2019ပြန်လွတ်လာကြပြီးတဲ့အခါကျတော့ဒါမျိုးကြိုးစားကြည့်တာပါအောင်မြင်တယ်လို့ပြောပါတယ်မြို့ကန်တူတူရဲ့ပူးပေါင်းမှုပေါ့အာဒေသဆိုင်ရာအာဏာပိုင်တွေရဲ့ကျွန်တော်တို့အပေါ်မှာထားရှိတဲ့သဘောထားကအားလုံးပေါင်းပါတယ်ဒီပုံတိုင်းလာသွားမယ်ဆိုရင်ကျွန်တော်တို့ပြောင်းလဲနေတဲ့အမျိုးသားပြည်နယ်တင့်မြတ်ရေးဟာချိန်လိုတင်းမှာရောက်မှာပါ